ชางานชินจุนาตาลุดอเมงลาปริเดียรอนาเผจาลวาเดอ๋อนันดอนันดางาบ่กูอุทัยทาเลยอ่ะปริกงน่ะปริกงจ้องได้เสียรออุตุริยะเฮ้ดีนาลาดอดอกแค่นี่เนาะบ่บ่โอ้บ่ก็ยัวตวยอ่ะเผ็ดลาซีดิบ่ยัวเดอ๋อผูกงเนี่ยหุบป่ะเอ้ยยัวเนี่ยณีจิมองบ่รู้ดออู้ผูดองกงว่าน่ะงารู้สุเพิ่งผูดองดอถองดออ๋อขะเมียไม่หนีจาเบ้โอเคโหยัวเลยงาบ่หนีจิมองเฮ้ยยัวเลยอ่าโหจนเราเนี่ยบักก็ยัวบ่บ่ยัวเลยตะเทกงเนี่ยเฮ
ဒီ HHDMH6 ဒီ HHDMH6 ဟုတ်တယ်ဒါပမာလို့ပြန်လိုက်တော့သိလားပါတယ်မင်းတို့ဆိုင်ွယ်ဒီ18အေးတဲ့ဒီမေ့ချင်ဇရက်ထွက်အေးကြဒီကောင်တော့မင်းလည်းမို့ဒီကောင်မစ်ဒီကောင်ငါဖတ်တာသူကတာဟုတ်နော်ဒီတော့သာသနာပြကြတဲ့သာသနာလူတွေကလုံးမမေ့သားစုတွေရဲ့တားကိုရှင်ပြုတမိကိုနားသားတွေအလိုတော်မင်္ဂလာပွဲပါနောက်အခုလိုလူတော်မင်္ဂလာပွဲမှာအလိုတွေကလုံးမမေ့သားစုတို့အတွက်ဂုံပြုမဲ့အစီအစဉ်
ော့အလူတကားအလူမဟုတ်မိသားစုကိုဂုဏ်ပြုကြည့်မယ်နော်ဟုတ်ပြီဗျဂုဏ်ပြုမယ်ဆိုတော့အလူတကားကြီးဥရသိန်းတို့ဟုတ်ပြီလာဟုတ်ပြီအလူမကြီးဒေါ်ဤခိုင်တို့မိသားစုများအားလုံးဆိုင်းတော်မင်္ဂလာရှိခိတ္တခန္ဓာလေးကြွားရောက်ပေးပါလို့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လုပ်ငန်းစဉ်လေးစတိုက်လုပ်လို့ရအောင်လို့ဟုတ်ပြီဗျဒါလေးကအလူအတွက်အမှတ်တရလေးပေါ့နော်ဟုတ်ပြီဟုတ်ပြီဟုတ်ပြီကိုရလားကိုဟုတ်ဟုတ်ဟုတ်အော်အင်းမအင်းမရတယ်ရတယ်ဖြစ်တယ်ဖြစ်တယ်ဘယ်သူကဘယ်သူကပြောပြီဘယ်သူကမေးပြီဘယ်သူမှမေးငါငါမေးငါငါဖြေတာဟုတ်ကဲ့လို့မှဂုံပြူကြည့်စို့ဟုတ်ပြီဂုံပြူမဲ့တချင်းလေးကတော့ဘူဆွဲသွားပြီဆိုတော့ကျွန်တော်ရဲ့စီဒီကောင်းစင်လေးဖြစ်ပါတယ်ဟုတ်ပြီဟုတ်ပြီအဲ့တော့ကချစန်းသာဓုကဲဂုံပြူကြအောင်စို့ဂုံပြူမဲ့တချင်းလေးကိုရွေးရင်းထုတ်လိုက်တာကအလူတကာလို့မှမေးသားစုရဲ့အလူတော်မင်္ဂလာကြီးကဟောဒီညာဦးနဲ့တန်တယ်လုံးမှာတော့ဘူဆွဲသွားပြီတဲ့
တယ်မမေးတာဟိုဘွေးစင်ညားနေတာတချင်းလေးတဘောသူသားပါအတန်ဝင်းနေပါအတန်နေဝင်းနေပါလို့ပါရဲ့အတန်နေဝင်းနေဝတ်တယ်မနာမတာနေလို့ဒီကမှာပြောင်းပါနဲ့လူတွေကလူပါဟုတ်ဟုတ်ပြီအဲအားတော့ကွန်ပျူတာနေနဲ့စီစီလေးဖြစ်ပါတယ်ခင်ဗျ